ကျုံရိုက်တဲ့ခဏမကုန်သေးကြနဲ့ဆိုတာသတိပြေးလိုက်တယ်နော်။ဘုရားသာသနာရှင်နဲ့ကျုံချင်းဆောင်ရက်တဲ့နားနဲ့ကျုံချင်းကာလဒေသကကိုယ်နဲ့မှကိုယ်ကောင်းချင်းနဲ့ကျုံချင်းဟိုသူများနဲ့တွေသွားတော့မစင်စားကြနဲ့နော်။အဲ့ဒီဒီခဏလေးလွန်သွားလို့ရှိရင်ဖြင့်ဒကာတော်မတွေကလည်းမဟုတ်ခင်မနာခင်ဆရာသမားကလည်းမဟုတ်ခင်မနာခင်တယောက်ခဏလေးနဲ့တယောက်ခဏတိုက်ဆိုင်လို့ဒီကပြောနိုင်ဆုံးနိုင်တဲ့ခဏဒကာဓမ္မတွေကလည်းဆောင်းနိုင်နေတာရှိတဲ့ခဏကျမ်းမာရေးလေးပြည့်စုံတဲ့ခဏကာလဒေသလေးတွေကိုယ်ဉာဏ်နဲ့ကိုယ်ကောင်းနေတဲ့ခဏကိုယ်ရာသီလေယာသီအစရှိသီတို့ပါလဲလွတ်နေတဲ့ခဏဒီခဏလေးလွန်သွားကြလို့ရှိရင်ဖြင့်ဒကာဓမ္မတို့မိဗိယာမိသမပိတာလို့ဆိုလိုက်တယ်ငရဲ့ကြကုန်လိမ့်မယ်လို့ဘုရားကဟောတာပါပဲဒါကြောင့်ဒီခဏကိုတရားတော်ရဲ့လုံးကဓမ္မတွေအလုံးလုံးတဲ့ခဏမှတ်သားနေတဲ့ခဏကိုမလွန်ပါစေနဲ့ဆိုတဲ့ဥစ္စာသတိပေးလိုက်နော်ဓမ္မတို့ခန္ဓာခန္ဓာပရိစ္ဆေသမုပ္ပါနားမလဲဘဲနဲ့ဒိဋ္ဌိဝိရိယကိစ္စမကွာပါဘူးခန္ဓာပရိပစ္စုပန်ခန္ဓာပရိစ္ဆေသမုပ္ပါနားမလဲဘဲနဲ့ဒိဋ္ဌိဝိရိယကိစ္စမကွာဘူးဆိုတာသေချာဖတ်ပါဒီဥစ္စာရှုပေးပါလို့ဆရာဘုန်းကြီးကသင်လိုက်တာကစိတ်ချုပ်ရိုးကိုသင်လိုက်နော်စိတ်ချုပ်ရိုးသင်လိုက်ပါလေသုသောတာကဏ္ဍဒီဝကမနမနဆိုတာအမှန်တရားပါလေလောဘလည်းမနဒေါသလည်းမနမောဟလည်းမနပါပဲကောင်းပြီဒါဖြင့်ဘယ်စိတ်လာလာတရားဓမ္မလို့ဘာလို့ရအောင်ဒီပြည့်ရှိတော့ခန္ဓာတစ်ပါးတည်းရှိတော့ငါးပါးပဲနဲ့ဖြစ်သွားကုန်ပါသွားတဲ့ဆရာကခြေနဲ့ဗလားကောင်းပြီဒါဖြင့်ဒါဘယ်နဲ့ကြောင့်ပြက်ပါလိမ့်မလို့ဆိုတဲ့ဥစ္စာဒါကပြန်ပြီးစဉ်းစားကြအောင်။အော်အနှစ်ပါးရမ်းမရှိလို့ပြက်။ဘယ်နဲ့ကြောင့်ပြက်ပါလဲ။အင်းကြံနေတဲ့စိတ်ကြီးပြက်တာဘယ်နဲ့ကြောင့်။ဘောပါရင်။အင်းမြင်စိတ်ကလေးပြက်တာလဲ။ကောင်းပြီကြံစိတ်ကလေးပြက်တာလဲ။ပေါ်ပြီနော်။ဒါပြက်တာမြင်ရင်အတ္တကိုပါသွားတာအနိစ္စဒုက္ခအနတ္တသုံးချက်စလုံးပါသွား။ယံအနိစ္စံတန်ဒုက္ခံဒရေဝအနတ္တ။သဘောကျလား။ရန်ကျင်တရားဒီအိဋ္ဌာအိဋ္ဌာပဲတန်ထိုတရားဒုက္ခဒုက္ခပဲတရားစီမှမနေနဲ့တရေဝတို့အိဋ္ဌာဒုက္ခဒီပဲလဲအနတ္တအနတ္တပဲဆိုတော့အိဋ္ဌာဒုက္ခအနတ္တဆိုတာစကားသာပြတာရှင်းစစ်တော့ဖြစ်ပြီးပြက်တာကြီးပါသဘောပါကြဒါပြန်ဖြစ်ပြက်စလုံးရှိလိုက်ရင်ဘယ်နှခုပါသွားအိဋ္ဌာဒုက္ခအနတ္တဒုက္ခသစ္စာအတုပငါးချက်ပါသွားအတုပဆိုတာသေသွားကိုယ်စိတ်ကလေးသေသွားတာအတုပကမဟုတ်လားကိုယ်ရုပ်ကလေးသေသွားတာကိုအဲအတုပါပဲဆိုတာသဘောကျကြဒါဖြင့်ဖြစ်ပြက်ကလုံးမြင်လိုက်တော့ဘယ်နှချက်ပါသွားသလုံးမေးတော့အနိစ္စရောဒုက္ခအနတ္တအတုပါဒုက္ခသစ္စာသာသာပြားနေတာတဲ့ရှင်စစ်ဖြစ်ပြက်တဲ့အကုန်ဝင်လာတယ်ဒါကဖြစ်ပြက်ကလုံးပိုင်အကုန်ပိုင်တာပဲဘယ်လိုမှကြောင်ဖြစ်ပြက်ကလုံးပိုင်အကုန်ပိုင်တာပဲဆိုတော့မသိကြသေးဘူးလား။တောင်းတဲ့မှာအတန်းရှာလို့မတွေ့ဘူးဒကာဓမ္မတို့ခန္ဓာငါးပါးတစ်ပါးပါးထဲမှာဘယ်ထဲမှငါမပါဘူးဆိုတော့သိချာမှာပါ။တပည့်ကြလား။ညီကငါမြင်တယ်လို့ပြောရုံနဲ့ပြောဒီထဲငါမပါဘူး။ညီကငါကြားတယ်လို့ပြောရင်လည်းပြောရုံနဲ့ပြောခန္ဓာငါးပါးနဲ့ကြားတာကငါပါရဲ့လား။အဲ့တော့ဒီမှာဒိဋ္ဌိကပြုတ်ဘူးလား။ဒိဋ္ဌိပြုတ်တော့ဒိဋ္ဌိပါရံကောဒိဋ္ဌိပါရံပြုတ်တော့ဒိဋ္ဌိအုပ်ချုပ်တဲ့ကံကောလာအောင်လား။ဒါပြန်သနာဥပါဒံကာမမလာပဲနဲ့ဇာတိကရမရဏလာနိုင်မှာအဲ့ဒါဒိဋ္ဌိပြုတ်တာဒါပညာနဲ့ပြုတ်တာခေါင်းကပြောတယ်ဖြစ်ပြည့်ရှိရင်ပညာနဲ့ပြုတ်တာပညာနဲ့ပြုတ်တာတမျိုးပညာနဲ့အဲ့ဒါဘယ်အချိန်မဆိုတရားဓမ္မတို့မြင်တယ်ဆိုရင်ဘယ်လိုလုံးခန္ဓာငါးပါးကြားတယ်ဆိုရင်နားတယ်ဆိုရင်စားတယ်ဆိုရင်ရားတယ်ကောင်းတယ်ဆိုရင်ကြံတယ်တွေးတယ်ဆိုရင်အဲခန္ဓာငါးပါးကြီးပဲခန္ဓာငါးပါးဖြစ်ပြတရားဒုက္ခသစ္စာတရားလို့သာတပါးပါးသာဖြစ်ရှုလို့ရှိရင်ဖြင့်နောက်ပရိစ္ဆာသမုပ္ပါပြတ်မပြတ်ဒါဖြင့်တရားဓမ္မတို့ဖြစ်ပြကပါသစ္စာလေရှုတဲ့ဉာဏ်ကငါထင်တာကသိသွားတော့သမှုရခင်သူသိသွားတယ်ကနောက်ခန္ဓာလာတဲ့အပယ်လေးပါးခန္ဓာမလာတာကနိရောဓသစ္စာပထမနိဗ္ဗာန်ရတာလို့မှတ်ပါ